သမီးလေးရေ21နနက်ခင်းအာယုံချင်းနှိုးဆက်တန်းလုံးဆောင်ရင်ဖြင့်အိမ်ရာကလူလေထအချိန်လူရတဲ့ဆိုတော့လဲကိုအိမ်ရာတခါတည်းသိမ်းဆက်ဆက်ပြဲအိမ်ရာခင်းတရက်ချင်းပြယုံသမီးကုံဖို့ပဲလေထာလူလစံကေတာရှီလူလပခုံးပေါ်ဝင်ညနိုးချင်းကေတာတံမိုးခေါင်းပေါ်မှာပဲမြေခတဲ့ဆန်ွေဆိုတာအမှိုက်စင်းမို့ဖီတင်ပြီးလက်စသိမ်းကျန်းပေါ်မှာအလိမ့်လိမ့်နဲ့နဲမိစီနေပါပေါ်ကနှစ်သားတင်းသွေးရပေါ်တနခါလိမ့်စင်းမှာလွင့်စင်ထွက်မှန်တင်ကုန်ချင်းရင်းနဲ့ဂတင်ပြီးပဲကျောက်ပြင်တခုတနခါဆူဆူတို့ကျွင်းကျန်ရေကုန်နိုင်ဘူးဖီလိမ့်ပြီးအထခြေကြွပြီးဆုံမှဖြင့်ကြံစီနဲ့တနခါဆက်လက်ဆသိမ့်ခင်မုံနတာမျက်နှာအလှသမီးမြင်ရကြီးမုံမှာဘေးဆောင်ကညာတင်းကြည့်တရုတ်ဆောင်မိဟန်မှုပူဘလူနေအလှဆုံးလဲကျူတင်ကပြုတ်ပြင်းမိသူ့တာဝန်ကြီးပါပြီနေကြည်မုံမြေမုံဝါဝါဒီအတိုင်းထားရင်ဖြင့်တံပြန်ကမြင်ရလေညစ်ထေးထေးပုံရင်ခင်တန်နာသမီးလေးရေ22ထိုင်နေစဉ်ခွေခေါခေါခစစ်ကိုကွင်းညွန်ဒူးထောင်လူပေါင်ကားဒီလူအနေထားကိုတက်တာတဲ့ထင်လားအမြင်မတင်သလိုအစင်မသိရင်ဖြင့်ခစစ်ခွင်လွဲနိုင်တာမို့ပြောင်းထိုင်စို့ဒီလူပူကတ်ထားဒူးပေါင်များမမတ်ထားခါကြောကိုဆန်ဆန်မီနောက်ကျောခက်ရှောရှောမဟုတ်ပင်မဲခံစားမိတက်တာချင်းတို့ထိုင်ပုံစံဒီနေထားကြောင်းလူနေဟန်လဲစမတ်ဖြစ်သွားတွင်ရောက်စချိန်ခါဖွင့်ပြိုးခန္ဓာကာရပါဘူးတမင်ထကော့ကန်ကမဟုတ်ရင်ခါတီးလို့ယဉ်ချီခြင်းကမင်းမမြတ်ခြင်းအင်တမျိုးမို့လက်ပြင်ကိုငုံရှို့ရှီခြင်းကိုရှက်စရာလို့ဖုံးကာထားနေစရာလို့ဘူးပခုံးဖွင့်နေတဲ့ရင်ဖြင့်ရင်းအလိုလိုပင့်ပြီးသားမို့လက်ပြင်းလဲမကိုင်းနေဟန်လဲရိုင်းပါဘူးခန္ဓာကိုယ်ကြော်ရှင်းကျန်းမာခြင်းဖြစ်ရင်ကလေးတသိမ့်မလိုပါဘူးချီလန်းကိုခက်စိတ်စိတ်လွှဲလျှောက်ပါပေါင်ရင်ခစစ်ကိုခွင်လိုက်နဲ့လိုအပ်ရင်တွတ်တွတ်ပြေးပေါ်မေ့ပါဘူးအိမ်တွေမိမတို့ရေချင်းချီလန်းချင်းတခုတည်းမဟုတ်ကျူးတုတ်တလို့ရှောက်နေရရင်မူးခုဆံဝိုင်းထီဘလို့စူးစမ်းမလဲတိမ်တိမ်တုံရင်မောခူးခိခိလှုပ်တန်ထွက်မြူဆွဲတန်ပေါက်စီနေမိမမာယာတဲ့ရီဟန်လေးဆွဆွဲထဲလောကနီတီတဲ့အာရပါရရီမောရင်ထဲကပါစီမျက်လုံးမှာထဲ့ကပြုံးအချီတက်ကိုမြင်စေဝင်လေးချင်းရည်တန်တို့ကြေလောင်လေးကျက်တည်းရှိသမို့လိုင်းလိုင်းသာရီမောရိုးဖြောင်ခြင်းသဘောခင်တန်နာသမီးလေးရေ23တောင်းမှာအကုတ်ဆိုးသလိုလူမှာအဝိတ်လိုတာလက်ခံပါရဲ့တစုံသာခန္ဓာမှာဆင်နိုင်သမို့အစုံအရေအတွက်များခြင်းကဘီရိုတွင်ရှုပ်ပွားခြင်းပဲမဝိတ်လိုအစင်မတော်ခြင်းအဝိတ်များတင်ရာကိုပေးလက်မနှေးပါနဲ့အိမ်တွင်ပစ္စည်း
do twa su ro, a ne cha su la ro, le ru ba nye nye, a tong wen du re le te, a jo ma wen shi cha jim a pi ya ao, lu ni ya we. Twa lai si ne min a te bu, ka ji ne ao chi puen, ta ta sin pia ao tong na, si ne je ho pu. He go ne di o di ten, pa ling o sao to lo, ta sa ma chan tong na le, Shisya mama ho pe. Kao shore shampoo, nao so le genti, ye te bi lo to, and then long lo ma geno, pa waku, ta na ka ye bu. Nyan na bi a to bu, tu ba ne ye miu to dwe, si ne li ne. Pong onku bacteria, di ne ya lua pa pa ma, cha cha ta enye miya mo, ta ka to me. Toa dai de the potan, ten ao go bian lan, tong ya ben mia la ro, pua lan jie di tai, sa tong ne piang le, ta la de ching in ne zong be. Mem ni ya a duen ne lo, ga yu ma ta bi ma ta ba ne. Chui su su, yin chong lua go, le le po cha chen, sa king ke lo chen de miu. Then Shanta a drink and no, lo a yin te le do mo, da zin jo wega ta le, pyong na ho pu. Ne bu bu lang a bia, mi jwe na na to, pa yo de miu te ga de, bo nyen de gwe. Kien ten na. Don't know, so, yeah, me, hey.